Minglawa, Kenaro, Doctor Tinsula Kibare, Yoni and Zi Yuji Yoga, the Ugra Town, the Chitam Yubi, Town Tansan Shibale. General Ugulame, do Lasalini Ga, Kabasi Yuji Yoga, Attainment Kibare. Kabasi Yuji Yoga, Attainment Nisura, General Tongua, Gusin at the Kunitia Nibiro, Kaba. ကျမ်းမာရေးဖွင့်နေပြီးဆိုင်ရာစီရီသူရေယောဂဖွဲ့ချုပ်ကနေပြီးတော့ပူပေါင်းပြီးတော့သတ်မှတ်ပြီးကျင်းပါတယ်အထိမ်မှတ်နေတင်ပြဖြစ်ပါတယ်အဲ့ဒီနေ့ရဲ့အဓိကယူရချက်ကတော့ကဘာမမကဘာဘုံမတုတ်တက်ပြီးမြတ်ပြလာနေတဲ့6ခုမှန်းတိတိတုတ်တက်မြတ်ပြလာနေတဲ့စီရီသူရေယောဂရဲ့ဘေးရန်ရဲ့ကိုကဘာဒီကဘာသားများတိရှိအောင်နော်အဲ့ဒီယောဂကာကွယ်ရေးနဲ့ပတ်သက်တဲ့ awareness raising campaign ပေါ့တတိပြုလာအောင်လို့ကျွန်တော်တို့ စံလာခုနှစ်ကအပြီးပြီးဆိုင်ရာစီကျူသူရေယောဂအဖွဲ့ချုပ်ကထုတ်ပြန်ထားတဲ့စီရင်စရာအရာဆိုရင်ကဘာမှာစီကျူသူရေယောဂရှိသူပေါင်း450ကျင်းပါတယ်အဲ့ဒီစီကျူသူရေယောဂတွေကိုဝေနာရှင်တွေကိုကျွန်တော်ကဖြစ်ပွားနှုန်းကတရည်နဲ့ထုတ်တက်နေတာကိုကျွန်တော်ကကာကွယ်တားဆီးမယ်ဆိုရင်ကာကွယ်တားဆီးလို့ရပါတယ်ကာကွယ်တားဆီးဝယ်အခုဒီတိုင်းသာဆက်ပြီးနေမယ်ဆိုရင်လာမယ့် တက်ကရင်2040ကျော်မှာကမ္ဘာစီးကျူးသူရေယောဂဒုနာရှင်ပေါင်းက3ပေါင်း6လေးဆယ်နဲ့2တန်းထိထုတ်တက်များပြလာမှာဖြစ်ပါတယ်။ဒီလိုမျိုးဆိုရင်းကြောက်ပါမယ်။အဲ့တော့ဆူရာကျွန်တော်တို့ယနေ့ကမ္ဘာမှာအရွယ်ရောက်ပြီးတဲ့လူတွေပေါ့။အရွယ်ရောက်ပြီးတဲ့လူအဒေါ့ population မှာ50ရာခိုင်နှုန်းကယောဂဖြစ်လို့ပြန်မသိဘူးဖြစ်နေတယ်။ဒါလည်းအဲ့ဒါဆိုရင်ကြောက်တာချက်ပါ။စီးကျူးသူရေယောဂဆိုတာတေချာမကုထားလို့ဆိုရင်တေချာတိတိရောက်မကုဘူးဆိုရင်အသက်10နှစ်ကနေ17နှစ်အသက်တိုနေတယ်။အသက်ရှင်တဲ့ကာလမှာလည်းဒီကုလုံးမှရှိတဲ့အင်္ဂါစိတ်ပိုင်းတွေကိုထိခိုက်ပျက်စီးပြီးတော့လူစင်ပူတွေရဲ့အခြေလူစင်ပူတွေရဲ့အခြေအနေကိုရောက်သွားစေနိုင်တဲ့ယောဂတစ်ခုဖြစ်ပါတယ်။အဲ့
ကျွန်တော်တို့အဲ့လိုဒါကာကွယ်နိုင်မယ်ဆိုရင်စောကခံမှန်းထားတဲ့ဒီကမ္ဘာလုံးမှာ2000နဲ့40ခုနှစ်မှာလူတန်းပေါင်းကျွန်တော်6-40နှစ်တန်းဖြစ်လာမယ်ဆိုတဲ့နှစ်ကအနည်းဆုံးကျွန်တော်တန်းပေါင်း160ကိုကျွန်တော်စာမေးမှုနဲ့ဆက်တာလုပ်မယ်။နောက်အဲ့ဒီစီချိုသူကြီးယောဂအသင်းကလည်းကျွန်တော်တို့ဗမာနိုင်ငံမှာစီချိုသူကြီးယောဂကာကွယ်ရေးနဲ့ပတ်သက်ပြီးတော့နီလန်းမျိုးကိုကျွန်တော်တို့ကဖော်ပ